Atat tone out Kalingerigo, Nisene Mankans, Wapuzu, Piotown, Nimo Dre, Lumumumana, Uzi Tanagani, Migan Winego, account for Sao Yet Nevare, Titango Susu, the Gapipo Tavarisha. ကျေရွတ်အတွင်းမှာနေထိုင်တဲ့အသက်၃နှစ်အောက်ကလေးငယ်တွေအတွက်ပြုစုပျိုးထောင်ပေးတဲ့နီလန်ကောင်တွေလူထုအတွင်းကိုရောက်ရှိပြီးကလေးငယ်တွေကိုနေ့စနေ့မန်ကန်စောပြုစုပျိုးထောင်ပေးလာနိုင်ဖို့အတွက်လူမှုအထောက်အစည်းဌာနကနေချေဦးအေးကလေးတငယ်ပြုစုပျိုးထောင်ရင်းနဲ့ဖွံ့ဖြိုးရေးဆိုင်ရာလုပ်ငန်းဖြစ်တဲ့မိခင်ဝိုင်းတွေကိုပြည်내အတိုင်းဒေသကြီးအသီးသီးမှာအကောင့်တွေပေါ်ဆောင်ရွက်နေ
ဒီတော့ဒီအောက်ကလေးတွေပြုစုပြောထောင်နေနင်းလန်းကိုရရွာတိရှိပြီးတော့ဒီလိုလုပ်ငန်းတွေကိုလည်းကိုရရွာမှာ ပူပေါင်းပါဝင်နိုင်ဖို့လည်းပါပါတယ်နောက်တစ်ခုကတော့ဒီမိခင်အချင်းချင်းသူတို့ရဲ့ကလေးထိန်းချမှုပညာတွေကိုမျှဝေဖို့လည်းပါပါတယ်နောက်တစ်ခုကတော့ဒီကလေးတွေကိုပြုစုပြုထောင်နေနီလဟာအရေးကြီးပြီးတော့ရရွာအားလုံးစိတ်ဝင်စားပါဝင်လာအောင်ရည်ရွယ်ပြီးတော့ဒီမိခင်ဝိုင်းတွေကိုအသက်ထမှန်တူချဲ့ရခြင်းဖြစ်ပါတယ် မိခင်ဝိုင်းတွေကိုတော့လူဝန်ထမ်းဦးစီးဌာနကဖွင့်လှစ်ထားတဲ့မူကြောင်းတွေနဲ့အလံဝင်တွေရက်ွက်ကြေးော်တွေမှာဖွင့်လှစ်ထားတာဖြစ်ပြီးရန်ကုန်တိုင်းမှာတော့မော်ဘီတိုက်ကြီးတန်တွင်စတဲ့မြို့နေတွေမှာမိခင်ဝိုင်းစင်ကာဝိုင်းကိုဖွင့်လှစ်ထားပါတယ်မိခင်ဝိုင်းမှာဝိုင်းကောင်းဆောင်တူဦးနဲ့ကုညီပြမဲ့အရန်ဆရာမနှစ်ဦးထားရှိပေးထားပြီးဝိုင်းတဝိုင်းမှာနင်းဆောင်ကလင်းရည်ဦးရဲ
ဒီကနေ့ကျွန်တော်တို့ကလေးငယ်တွေကိုနေ့စဉ်မှန်ကန်စွာပြုစုပျိုးထောင်နိုင်မှုအတွက်လူမှုဝန်ထမ်းတွေကိုတော့လုပ်ငန်းသွားတဲ့အခါကျရင်အမလက်ကြောက်လေးအဲ့လိုမျိုးထားတဲ့ကလေးတွေရှိတယ်တချို့ကျတော့လေကေဂျီမှာနေတဲ့တော်တော်ကြောင်းတက်တက်ကကျရင်အဆင်ပြေအောင်ဆိုပြီးထားကြတဲ့ကလေးတွေရှိတယ်။စာဝတ်နေရတဲ့ရုံးကန်လှူရှာလှုပ်လှုပ်နေရတဲ့မိသားစုတွေကကလေးငယ်တွေကို มิ้งเขียนวายတွေမှာလာရောက်အထားတာတွေများတယ်လို့သိရပါတယ်။ခလေးတွေလည်းအရင်အစင်ပြီးသားတဲ့ကွာလေအလုပ်ဒီလိုများရေးချတဲ့ဘာရောက်သားတဲ့ခါကျတော့လေပို့ပြီးတော့အစင်ပြီးခလေးတွေအတွက်ကလေဘိုးဘိုးနဲ့မှာရေးစားရှိတာပေါ့နော်။တရားမမရှိဝဲအဲ့လိုမျိုးပေါ့နော်။ဟိုကအမိသားစုခလေးထိန်ဝိုင်းလောက်မှဆိုတော့ခလေးကိုလာပြီးတော့သူကအပ်ဖြစ်တာပေါ့နော်။ခလေးကကေဂျီတက်တဲ့ခါကျရင်အချင်းဖြစ်သွားအောင် ကိုကလေအလုံးလုပ်တဲ့အခါကျတော့ခလေးတွေဒီမှာထားတော့မာရဲ့အစင်ပြေတာပေါ့နော်။ဟိုကစိတ်လက်စိတ်ချရတယ်လေ။အဲ့လိုမျိုးစိတ်လက်အင်းနဲ့အလုံးလုပ်ရတာပေါ့။မိခင်ဝိုင်းတွေမှာတော့ခလေးငယ်တွေကိုတနေ့တာနေထိုင်စားတောက်မှုပုံစံတွေကပြားရဲဆိုအတင်ကြပေးမှုတွေနဲ့ပုံပြင်ပြော့ပြတာတွေကိုလှူဆောင်ပါတယ်။တင်ကြပေးနေတဲ့ဆရာမတွေကိုလူမှုအထမ်းအစီဌာနကနေလာစဉ်ကျဲထောက်ပံ့ပေးတယ်လို့ခလ
ဒီနေ့ကတော့ဒီနေ့ပဲအစင်မပြေမှုတွေကြောင့်ပိတ်ထားခဲ့ရတာဖြစ်ပြီးအခုအစိုးရတက်လက်ထက်မှာပြီးခဲ့တဲ့နှစ်ကုန်ပိုင်းလောက်ကပြန်လည်ဖွင့်လှစ်နိုင်ခဲ့တာပါ။ကျွန်မကဆူဆူသွေးပါ။